ကျွန်တော်ကမသိတာကဲယုံမိတဲ့ငါကကြီးလာတဲ့နှစ်ပြောဖို့တော့စုပါဖြစ်ဖြစ်ပေါ်ပြီးစပ်ဖို့တာဒီကပဲလမ်းမှာတွေ့တဲ့ပြုံးတဲ့နေ့ရဲ့အပြုံးကမုန်းတဲ့အဲ့ဒီအပြုံးနဲ့ယောက်ျားရဲ့တဲ့လိုက်လို့ဆွဲကဆုတ်ခဲဆရာမကြီးပါဟုတ်တယ်အိမ်မှာထက်တီလာရှုပ်တယ်နောက်ဆုံးသက်ကကွန်ပျော်မဲ့နေကမုန်းကြီးပင်မဲ့မုန်းတယ်မုန်းတယ်မဲ့မုန်းတယ်ငါမမေ့တယ်မဲ့မဲ့မေးမ